အားလုံးပါမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရဲ Champions League တက်အောင်လည်းမင်္ဂလာပါဒါအခု Manchester United အသင်းကို Liverpool အသင်းကအဝေးကွင်းမှာ3ဂိုးပြတ်နဲ့ချက်ပြီးတော့နိုင်သွားတယ်ဒီဘက်နောက်ပိုင်းမှာတော့ Man United ကို Liverpool ကနောက်ပိုင်းကိုတောင်းလျှောက်ပြန်လာတယ်ဒါပြီးခဲ့တဲ့ Eric Ten Hag ဆောက်တဲ့နှစ်မှာတော့တပွဲနိုင်တပွဲရှုံးဖြစ်ပေမဲ့ပြီးခဲ့ရသည်က Liverpool တပွဲမှမနိုင်ဘူး3ပွဲမှ2ပွဲသေးတပွဲရှုံးနေဒါပေမဲ့အခု Arne Slot လက်ထက်မှာပြန်ပြီးနိုင်တယ်ဒါအခုကျွန်တော်ဘာလို့တွေ့လဲဆိုတော့ဒီပြတဲ့ Arne Slot ကလေရာကန်ကလော့နဲ့ဒီတဲ့ performance မျိုးပဲကျွန်တော်ပြောသလိုပေါ့လေ Arne Slot ဟာရာကန်ကလော့ wave ကိုပဲတွားတာသူတွားချင်တဲ့ပုံစံနဲ့ရှိတယ်ရာကန်ကလော့လက်ထက်မှာက wide position ကိုအားကိုးတယ် full back ကိုအားကိုးနေမယ်အခုသူ့လက်ထက်မှာ full back တွေအားကိုးတာတဲ့ဝင်းလေချောကိုဖောက်တာအဓိကတော့ပြိုင်ပက်ရဲ့အခြေအနေပေါ်လဲမူတည်တာပေါ့လေကျွန်တော်မှတ်မိလား Ipswich Town ရဲ့ပွဲမှာအလေချောကနေဖောက်ထွက်ပြီးတော့ဘောလုံးကိုယူသွားတယ်ဖောက်ထွက်ပြီးတော့ဂိုးတွေသွင်းသွားတယ်အဲ့ပုံစံတွင်းနေ Brentford ရဲ့ပွဲမှာတော့ simple counter attack ပေါ့လေ counter attack အပါဝင်သူ့ရဲ့ဆွမ်းဆောင်လေးကောင်းနေထပ်သွားတယ်အခုထပ်ပြီးတော့ Liverpool နဲ့ Man United ရဲ့ပွဲမှာဝင်းလေချောကကြီးပဲ Man United ရဲ့ turnover တွေအားလုံးကိုအုံချတယ်ဆိုတော့ Arne Slot အသင်းကိုကြည့်ရင်နံပါတ်1ချီချူရမှာက Craven Bash ပေါ့လေဒါတော့ဒီပြားက Craven Bash ကိုဂျုံချီမှုပေးလာတဲ့အတွက်ကြောင့်သူကအန်တိုနဲ့မတူကြတာအန်တိုကနံပါတ်6လို့ယူသွားတဲ့အချိန်မှာသူက double pivot ကစားတဲ့အခါမှာမက်ကလဆာဟာသူနဲ့အမြဲတမ်းဘေးကရဘေးကရဘေးကရရှိတယ်မက်ကလဆာဟာအန်တိုအမြဲတမ်း light ထောက်ပေးတယ် light cover လုပ်ပေးတယ်ဆိုအိုက်ပိုင်းနဲ့ပတ်သက်လို့ပြဿနာမရှိဘူးဒါပေမဲ့အန်တိုမှမရှိတဲ့ Wolverine နဲ့ low arrow နောက်တစ်ခုက ball distribute အပါဝင် power ဒီအားလုံးမှာ Craven Bash မှာရှိတယ်ဆိုတော့ဒါကနံပါတ်1သူကကောင်းကောင်း score ဖြစ်အောင်လုပ်လိုက်တဲ့အချက်ပဲကိုကစားမရဲ့အာသာချက်ကိုကောင်းကောင်းစပို့ဖြစ်အောင်လုပ်နိုင်တယ်မိုးစားလက်ရှိကအကောင့်ဆုံးခြေကောင်းတွေ့ရတယ်တိုက်စစ်မှု3ယောက်ရှိတယ်3ယောက်လုံးမှာခု DS ကလည်း on fire ပဲ DS လည်းသူ on fire ဖြစ်အောင်ဆွမ်းဆောင်ထားတယ်နောက်တစ်ခုက Salas က on fire ဂျူတာလည်းတော်တော်ကောင်းဒါမှမဟုတ်ကျွန်တော်တို့ကပူတို့ညညာတို့တိတ်မတွေ့ရသေးဘူးမက်ကလာဆာရဲ့ rule ဟာခုလက်ရှိ Arne Slot လက်ထက်မှာနည်းနည်းလေးနှိမ့်သွားမယ်ဒါလို့ဆိုသူကကိုလေကိုဥတီကစားတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့အခန်းကဏ္ဍနဲသွားတိတဲ့အောင်အတင်းတွက်ပူပန်ပူပေးမယ်အတင်းတွက်ပူပြီးတော့ကောင်းမွန်နိုင်တဲ့ဆွမ်းဆောင်မှုကိုလုပ်တယ်ဆိုတော့ support line ကဒီပါဘူးရဲ့ဘူးမှာအဓိကဖြစ်သွားတယ်လေ support line ကကွင်းတဲ့ဂျောမှာလွတ်နေတဲ့ဂျောလုံးရဲ့ quality အားလုံးကိုသူကအဓိကဖြည့်ပေးတယ်တော့တောင်ပန်မှာလည်း Trent Alexander Arnold နဲ့ Andy Robertson ရဲ့တောင်ပန်နှစ်ဖက်မှာအရင်လိုတောင်ပန်မျိုးကိုအဆုံးမထုတ်ပဲနဲ့သူကအတွင်းကိုဖြတ်ဖြတ်ဝင်တဲ့ပုံစံမျိုးတွေပြုလုပ်တယ်ဆိုတော့ style of play အနည်းငယ်ပြောင်းတယ်ကျွန်တော် 4-3-3 ပုံမှန်ကစားတာကနေ 4-2-3-1 ပုံစံကိုအနည်းငယ်ပြောင်းထားတယ်ဒါပေမဲ့ Liverpool ရဲ့ style က Jurgen Klopp ဝင်းကိုပဲအဓိကသွားပြီးတော့ Liverpool ဟာတကယ်ကောင်းတယ်အခု၃ပွဲကစားပြီးအချိန်မှာ Liverpool ကစားပေါ့တကယ်ကိုငြိမ်တာပဲကစားတာလည်းကောင်းတယ်အမားရုံနဲ့မရှိဘူး။ဒါပါတော့တစ်ချက်တစ်ချက် sloppy လေးတွေနည်းနည်းရှိတယ်။အဲ့ဒါကလည်းအဝေးကွင်းမှာအသင်းကြီးတစ်သင်းအနေနဲ့ကြွားကန်တဲ့ခါမှာပြိုင်ဘက်ကလည်းအသင်းကြီးရှိတော့ပေးရမှာ Manchester City ပေါ့မှာ West Ham ကိုတစ်ချက်ချက် counter ကနေဖိုးပေးရလို့ဒီပါဖြစ်တာ။အဲ့ဒါကတော့အသင်းတိုင်းအတွက်ရှိတာမှန်တယ်။ဒါပေမဲ့အခုလက်ရှိနေထားတာတော့တော်တော်ကို impressive ဖြစ်တယ်ဗျာ။၃ပွဲကစားထားတယ်၊ပြီးဖို့မရှိကစားတယ်။၃ပွဲကစား၃ပွဲပြီးဖို့မရှိ။ clean sheet ရတယ်။ဒါ2009ခုနှစ် Everton နောက်ပိုင်းမှာ Liverpool နီးပါးတယောက်အနေနဲ့ပထမ၃ပွဲသလုံးနိုင်ပြီးဖို့မရှိနိုင်ပွဲရပြီးတော့ clean sheet ယူနိုင်တယ်ပထမဆုံးနီးပါးဖြစ်လာတာ။ဒါဟာ done something different ပဲ။ပရောတော့မလုပ်နိုင်တဲ့ဆွမ်းဆောင်ရင်မျိုးနောက်တစ်ခုကသူ့ရဲ့ပထမအဝေးကွင်းနှစ်ပွဲပေါ့လေ Ipswich Town ကနှစ်ခုအခု၃ခုဒါ၃ပွဲကို9ခုတွင်းနေနော်9ခု9ခု4ခုဒါတော်တော်လေးကောင်းတယ်ဒါအခုလက်ရှိမှာ Liverpool ကရက်တကန်ထိုက်တယ် Wilson မှာ Manchester City ကို right behind မှာ pressure ထပ်ပြီးတယ်တော့ Liverpool ပြည်သက်တွေအတွက်ရာသီအစောကြီးရှိနေပြီးတိုင်းအောင်ဒီအသင်းကဘာဖြစ်ဖြစ်ပြမိနစ်ကတည်းက excited အသင်းပဲ big game လေးမှာနည်းနည်းလေးရှုံးပွဲကြောက်တာသူထိုက်တယ် risk ကထွက်သွားတာကမ္ဘာနီကဆိုလေဖလားလေးလုံးနဲ့ကြောက်မှုပါရှိခဲ့တဲ့အသင်းဆိုတော့အခုအာနီဆိုတော့အသင်းကတော်တော်ကိုကောင်းတာအခုဆိုရင်ကြီးခံစစ်လဲကြစ်လိုက်တယ်ဗျာအမားမရှိဘူးနောက်ကွင်းလေလေတော်တော်လေးကောင်းတော့မိနစ်ကကွင်းလေပဲသူကနည်းနည်းလေး motivate ပြန်လုပ်လိုက်တာပဲအဲဒါပဲ Federico Chiesa တယောက်ပဲထွက်ထားတယ်ဒါမှသူထွက်သွားတဲ့လူတွေအများကြီးရှိတယ်ပြဿနာမရှိဘူးလေပါဘူးအသင်းဒီနီးပြတော်တော်လေးတော့ကောင်းတာဒါအခုလက်ရှိပေါ့လေဒါလေပါဘူးအသင်းကိုကြည့်လို့ရှိရင်အခုဘယ်လိုပြောမလဲဒီနီးပြလက်ထက်မှာကစားမားတွေ enjoy ဖြစ်တယ်ကျွန်တော်တို့ကယာဂန်ကလော့ထွက်သွားတော့အာရှင်ဗင်ကထွက်တဲ့ချိန်မှာအာစနယ်အသင်း struggle ဖြစ်တဲ့ပုံစာလက်ဖောက်ကထွက်တဲ့ချိန်မှာဒီဗစ်မွိုက် struggle ဖြစ်တဲ့ပုံစံမျိုးနဲ့မတူအောင်တော်တော်ကိုကောင်းကောင်းမွန်မွန်နဲ့စွမ်းဆောင်ထားတာယာဒီကအစိုးရရှိပြီပထမ၃ပွဲမှာအသင်းတစ်သင်းကရှင်းတယ်ဗျာလက်ပဲယာဒီကိုစပြီးတော့တာထွက်တဲ့ချိန်မှာကောင်းနေသူကဘာလို့ဆိုတော့အာလီယံမိုမန်တမ်ဆိုတော့ကျွန်တော်ကိုယ်နဲ့နေနဲ့အပြေးပြောပါတယ်ကျွန်တော်အမြဲပြောကြရတယ်မှာပါတယ်ပွဲအစကတည်းကသူ့ရဲ့ယုံကြည်မှုကပါတယ်ဆိုတော့ pre-season မှာအသင်းကြီးတွေအကုန်လုံးနိုင်အောင်ကစားပြီးတော့ယုံကြည်မှုရထားတာအယုံကြည်မှုကိုစက်ပြီးတိဆောက်ပြီးတော့ confidence အပြည့်နဲ့ခီးဆိုင်ရင်ဆိုင်ရင်ဆိုင်ရင်လည်းအခုရာသီအစမှာနေကောင်းတော့ပါ ultra form မှာ၃ခုပြည့်စွာဒါတော်တော်ကောင်းတဲ့မှတ်တမ်းတော့မ
မန်ချက်စတာစီးတီးကချက်စီးမှာတူးစီးတဲ့နိုင်နဲ့စွမ်းဆောင်လိုမျိုးပဲဒါအခုလက်ရှိမှာကလော့မရှိသည့်တိုင်အောင်လီဗာပူးဟာလုံးဝမပြောင်းနေတဲ့လီဗာပူးကလော့မရှိသည့်တိုင်အောင်လီဗာပူးရဲ့ကစားဟန်ကစားပုံအနိုင်ရလို့တဲ့ spirit နောက်အင်္ဂလန်ဒါဘီဟာပါလဲဆိုတော့သူတို့ရဲ့ခံစားချက်မှာအတိအဝရှိတယ်မန်ချက်စတာယူနိုက်တက်ရဲ့ opposite ပဲသူလက်ရှိချိန်ညတော့အာလီဆွန်နဲ့လီဗာပူးအသင်းရဲ့အနေထားကတော့ something different ပြည်သက်တယ်ကိုပြောပြမှုပေးအောင်ပါပဲဒါကျွန်တော်တို့မွေယာဒီမာလူမွေလိုက်တဲ့အပိုင်းပေါ့လေခီးစားတယောက်တည်းကိုခေါ်လိုက်တာကလွင်ရှင်ကျွန်တော်ဘက်မှာပြောစရာရှိပေမဲ့လီဗာပူးနေတဲ့ဆောင်းရတီမှာဖြစ်မယ်ဆိုတော့ဘာမှမဆိုလောက်ပြနိုင်ဘူးကျွန်တော်ထင်တော့ဒါလက်ရှိနေထားကလီဗာပူးကတော်တော်ကိုစိတ်လုံရှားစရာပို့ပို့သူတို့မှာဗျာအမတ်တစ်ခိုင်မာတဲ့ခံစစ်ကြောင်းရှိတယ်အကောင်းဆုံးဂိုးသမားတယောက်ရှိတယ်နောက် simple counter အတက် transition ကိုကစားနိုင်တဲ့တံပြန်ကောင်တာကိုကစားနိုင်တဲ့ phase ရှိတယ်ဂိုးသွင်းတင်ကြတဲ့ clinical ဖြစ်တဲ့ကစားမတွေရှိတယ် war rate ကောင်းတဲ့ကစားမရှိတယ်နောက် chance ကိုအသုံးချနိုင်ပြီးတော့ရန်ကိုစုံစမ်းတက်တင်ကြတဲ့ war class အစရှိတဲ့တောင်ပန်ကစားမရှိတယ်အတင်းကဘာမှပြောစရာမလိုဘူးဆိုတော့ဒီသင်းဟာဒါဘာပဲဖြစ်ဖြစ်ဒီနည်းပြသိလက်ထက်မှာခဏလေးနဲ့အထိုင်ကျတာတော်တော်လေးတော့ချီချူကောင်းတယ်အာလီဗာပူးအသင်းရဲ့လက်ရှိအနေအထားကိုကျွန်တော်မြင်ကြည့်တာပေါ့လေ excited football နဲ့တွေ့ရတယ်ဘလို့ကစားမယ်သူတို့မှကစားဟန်ကစားဆုံးပဲကျွန်တော်ထင်တော့ဒါလီဗာပူးဟာယာဂန်ကလော့အထွတ်မှာပဲအာနီစလော့နဲ့တခုခုတော့သူလုံးပြနိုင်တဲ့အခြေအနေမျိုးဒါတော့မှတော့အိုင်ရှင်တွေ FSG ကတော်တော်လေးကိုငွေချစ်ပြီးတော့ငွေမတုံးလို့နောက်ဆုံးဒီတော့ပူကောင်းတဲ့ဆန်းဆောင်မှုမျိုးဘာဖြစ်ဖြစ်လီဗာပူးရဲ့ယာပိစာ၃ပွဲကတော့ဒီလီဗာပူးပြည့်တက်တဲ့ချိန်နဲ့ဆရာ performance နဲ့တကယ့်ကို WWW ၃ပွဲနဲ့ဘယ်နည်းပြမှမလုပ်နိုင်တဲ့၃ပွဲ clean sheet နဲ့၃ပွဲနိုင်တဲ့မှတ်တမ်းကိုနည်းပြတဲ့ Anfield ရယူထားဖြစ်ပါလေဆိုတော့ question ကလီဗာပူးအသင်းchampion ဖြစ်နိုင်လားလီဗာပူးဘလောက်ထိ pressure ပေးနိုင်လဲဒီ Anfield နဲ့လီဗာပူးအသင်းကိုကျွန်တော်ဘလောက်ထိမျှော်လင့်လို့ရမလဲကိုမမဝင်အောင်မချက်ပြကြပါအားလုံးကျေးဇူးတင်ပါတယ်